따로 သမီးတို့ အားလုံး မင်္ဂလာပါ ဒီနေ့ ဆီယမ တင်ကြား 마ကတော့ ဒုတိယရက် မြန်မာစာ ခန်းနှစ် 5 စာမျက်နှာ 25 က ညိုထွေးနဲ့ ကိုလေး ကဗျာပဲ ဖြစ်ပါတယ်ကွယ် ကဲ တားတို့ သမီးတို့ရေ တားတို့ သမီးတို့ အားလက်ချိန်မှာ တငယ်ချင်းတွေ မောင်နှမတွေ နဲ့ ကစားဘူးကြလား အဲ ဟုတ်တယ် ကစားတာပေါ့ ဘယ်ချိန်နေမှာ ကစားလဲ Ah, mana? Ani le? Eh, ni ni. How de? Tiap ni dia kasar deh cini ramu dua bono. Alat deh cini mah kasar jarak bo. Taruh demi lo. Lata deh nyari malah kasar deh malah. Eh, how pawi? Lata deh nyari cini mah. Taruh demi lo. Kebiaran yo, tu tu sebuja lah. Oh, sebuja tu leh si me, mas sebuja tu leh si mah bo. Okay, dah suyin. Siya mana dudu? Kebiyan le suja mela? Oh, ho bawi sujin ne. Okay, kebiyan le u masukin. Samyan nana sengah ga yo bong le u jilai ba o? Eri bong le de ma, turu ba lo ni lu ten le? Eh, ho de. La ta re nya che ma, da chin so bi ro ka ni de no? Okay, dah suyin. Siya ma ga, ညှို့ထွေးနဲ့ကိုလေးကဗျာကိုရွတ်ပြမယ်။တားတို့သမီးတို့ကတိတိချာချာခရုစိုက်ပြီးနားထောင်ထားမယ်နော်။ကဲတားတို့သမီးတို့ရေကဗျာလေးကိုရေးတဲ့သူကတော့ဆရာအောင်နိုင်တက်ကတော်ပဲဖြစ်တယ်နော်။ညှို့ထွေးနဲ့ကိုလေးလာစံသားတဲ့ညာဂျန်ခါကာစံညှို့ထွေးရာစူတီတာတဲ့ကိုကိုလေး ချိုအေးတန်တီကျွေးဝေါဝါဖွေးတဲ့ဖိုးလာမောင်ဟိုမပြုံးရောင်ရောင်မမုံပေါင်းလေနူအေးချွေစုအောပါပေကဗျာလေးထဲမှာညှို့ထွေးဆိုတဲ့ကောင်မလေးလေးကကာနေတယ်တချင်းဆိုကောင်းတဲ့ကိုလေးကတချင်းဆိုပေးနေတာပေါ့အဲ့ဒီအချိန်မှာလာမင်းကြီးကထိန်ထိန်သားပြီးတော့ ပြုံးနေလို့တောင်ထင်ရတယ်။နောက်ပြီးတော့လေနူအေးလေးတွေကလည်းညှို့ထွေးနဲ့ကိုလေးနဲ့သူတို့တွေကနေစုနေတာကိုသဘောကျပြီးတော့ကောင်းချီးပေးတဲ့အနေနဲ့လေအေးလေးတွေတိုက်နေတယ်တဲ့။ကဲအခုဆိုရင်တားတို့သမီးတို့ကကဗျာလေးကိုလည်းနားထောင်ပြီးပြီ။ကဗျာလေးထဲမှာပါတဲ့အကြောင်းအရာလေးတွေကိုလည်းသိသွားပြီဆိုတော့ဒီတစ်ခါကဗျာလေးကိုဆီယမ်မားကရှေ့ရချပေးမယ်။ ตารุตมิโรกะลอกกะนี่กิ้วไซบีไลโซจาเมนอญูทวีเนโกลีลาซันตาเรญาเจนคากาเซนญูทวียาสุติตาเรโกโกลีโชเอตันดีจุย ဝါဝါဖွေးတဲ့ဖိုးလာမောင်မုံမပြုံးရောင်ရောင်မမုံပေါင်းလီနူအေးချွေစုအောပါပေကဲတော့သမီးတို့ရေခပြားလေးကိုနောက်တစ်ခေါက်လိုက်ဆိုရအောင်နော် ညှို့ထွေးနဲ့ကိုလေးလာစံတာတဲ့ညာကျန်ခါကာစံညှို့ထွေးရာစူတီတာတဲ့ကိုကိုလေးချိုအေးတန်တီကျွေးဝါဝါဖွေးတဲ့ဖိုးလာမောင် မမပြုံးရောင်ရောင်မမုံပေါင်းလီနူအေးချွေစုအောပါပေကဲတားတို့သမီးတို့ကကဗျာလေးကိုလည်းဆိုတဲ့သွားပြီကဗျာလေးတွေကဟောဟာရာလေးတွေကိုလည်းတီးသွားပြီဆိုတော့ကဗျာလေးကို တားတို့သမီးတို့ရဲ့ကိုယ်ပိုင်အမူအရာလေးတွေထည့်ပြီးတော့ဆူကြည့်လိုက်ပါအောင်
따로 더미루가 돌아이자. 게 따로 더미루이 디데카자로 에리 가비아리고베 대칭리 봉산수타레 단판리고 샘마 폰비아메 따로 더미루 나타오진라 어 나타오진네 게 호바비 에리 대칭판리고 나타오인 샘마로 등간사리고 송달라야 바로 더 미루 아롱고 지수 때 말해 나오니 등한 사마 젤레 손 들자면 너